ပါအဲ့ဒီပို့ပြီးတာဝန်ကြီးတယ်တင်ပါဗျာဒါဘုံကဒီတယောက်ကနေနဲ့မင်းကဲရမှာအများကြီးတနေငန်းတော့မှာအစ်ဆက်ပြောတပြီးတော့လည်းလူနာတွေကတော့များတော့ဟိုစုတွေပေးကြတော့